မြောက်ကိုရီးယားဟာဒသမ31ရက်ကတာတိုပြည့်ပဲထိန်ထုံးချီတွေပြင်လွှတ်ခဲ့တယ်လို့တောင်ကိုရီးယားစစ်တပ်ကပြောကြားခဲ့ပြီးဒါဟာအခုနှစ်အတွင်းမြောက်ကိုရီးယားရဲ့စံချိန်တင်ထုံးချီပြင်လွှတ်မှုတွေရဲ့နောက်ဆုံးလှုပ်ဆောင်မှုတစ်ခုဖြစ်ခဲ့ပါတယ်။မြောက်ကိုရီးယားဟာ၎င်းရဲ့ခေတ်အမီဆုံးတိုက်ချင်းပြည့်ပဲထိန်ထုံးချီဒဇင်ပြင်လွှတ်မှုအပါအဝင်ပိတ်ဆို့မှုတွေချမှတ်ခံခဲ့ရတဲ့လက်နက်စမ်းသပ်မှုတွေကိုလစဉ်နီးပါးပြင်လွှတ်ခဲ့တာကြောင့်2022ခုနှစ်အတွင်းကိုရီးယားကျွန်းဆွယ်ပေါ်မှာစစ်ရေးတင်းမာမှုတွေမြင့်တက်ခဲ့ပါတယ်။တောင်ကိုရီးယားဟာလောင်စာတောင်းအသုံးပြုတဲ့အာကာသလွတ်တင်ရေးရှင်တစ်ခုကိုအောင်မြင်စွာဆန်းသက်ခဲ့ပြီးတရက်အကြာနဲ့အခုသတင်းပတ်အစောပိုင်းကတောင်ကိုရီးယားလေပိုင်နဲ့အတွင်းကိုမြောက်ကိုရီးယားဒရုန်း၅စင်ဝင်ရောက်ပြန်တန်းခဲ့ပြီးတဲ့နောက်ရက်ပိုင်းအကြာ0.31ရက်မှာမြောက်ကိုရီးယားကဒုံးကျည်တွေပြစ်လွှတ်ခဲ့တာဖြစ်ပါတယ်။ဒေသစံတော်ချိန်မနက်၈နာရီခန့်မှာမြောက်ကိုရီးယားနိုင်ငံရဲ့ချောင်းဟွာကောင်တီကနေအရှိပင်လယ်အတွင်းကိုပစ်ခတ်ခဲ့တဲ့တာတိုပြည့်ပဲထိန်ဒုံးကျည်၃စင်းကိုထောင်လန်းတွေးရှိခဲ့တယ်လို့တောင်ကိုရီးယားစစ်တပ်ကပြောကြားခဲ့ပါတယ်။ဒီဒုံးကျည်တွေဟာကီလိုမီတာ350 218မိုင်အထိပြန်တန်းခဲ့ပြီးတဲ့နောက်ရေထဲကိုကျရောက်သွားခဲ့တယ်လို့ဆိုပါတယ်။ကျွန်တော်တို့စစ်တပ်ဟာအမေရိကန်နဲ့အနီးကပ်ပူးပေါင်းဆောင်ရွက်ပြီးထောင်လန်းမှုနဲ့နူးနူးကြကြရှိနေမှုကိုတုံ့ပြန်ပြီးအမေရိကန်နဲ့အနီးကပ်ပူးပေါင်းဆောင်ရွက်နေချိန်မှာအပြည့်အဝအသင့်အနေထားရှိမှုကိုထိန်းသိမ်းထားပါတယ်လို့တောင်ကိုရီးယားပူရဲစစ်ဦးစီးချုပ်များအဖွဲ့ JCS ကထုတ်ပြန်ခဲ့ပါတယ်။ဒသမ26ရက်ကမြောက်ကိုရီးယားဒရုန်းတွေတောင်ကိုရီးယားလေပိုင်နဲ့ထဲဝင်ရောက်ပြန်တမ်းမှုဟာ9နှစ်အတွင်းပထမဆုံးအကြိမ်ဖြစ်ပြီးတောင်ကိုရီးယားစစ်တပ်ဟာဒီဒရုန်းတွေကိုပစ်ချဖို့9နာရီကြာစစ်ဆင်ရေးလှုပ်ဆောင်ခဲ့ပေမယ့်ဒရုန်းတစ်စင်းကိုမှပြစ်မချနိုင်ခဲ့တဲ့အတွက်တောင်ကိုရီးယားကာကွယ်ရေးဝန်ကြီးဌာနကတောင်းပန်ခဲ့ပါတယ်။ဒီဖြစ်စဉ်ဟာတိခန့်နိုင်စရာမရှိပဲအဲ့လိုရန်စားမှုတွေအတွက်ပြင်းထန်တဲ့အကျိုးဆက်နဲ့ရင်ဆိုင်ရမယ်ဆိုတဲ့အချက်ကိုမြောက်ကိုရီးယားကိုနားလည်သဘောပေါက်စေဖို့တောင်ကိုရီးယားအနေနဲ့လှုံ့ဆော်တင်တယ်လို့တောင်ကိုရီးယားသမ္မတယွန်းဆက်ယွန်းကပြောကြားခဲ့ပါတယ်။ဒီဖြစ်စဉ်အပေါ်စစ်တပ်ရဲ့ကင်တွယ်မှုနဲ့ပတ်သက်ပြီးယွန်းကအခုသတင်းပတ်အစောပိုင်းမှာဝေဖန်ခဲ့ပြီးဒရုန်းတပ်ဖွဲ့တစ်ခုထူထောင်ရေးအစီအစဉ်ကိုအချိန်မြင့်လှုံ့ဆော်ဖို့အမိန့်ထုတ်ပြန်ခဲ့ပါတယ်။မြောက်ကိုရီးယားရဲ့အဓိကစစ်ရေးအဆောက်အအုံတွေကိုစုံစမ်းထောင်လန်းမှုတွေပြုလုပ်ဖို့အတွက်ဒရုန်းတပ်ဖွဲ့တစ်ဖွဲ့ထူထောင်ရေးအစီအစဉ်ကိုအချိန်မြင့်လှုံ့ဆော်ဖို့လဲရွန်းကအမိန့်ထုတ်ပြန်ခဲ့ပါတယ်။ဒီအစီအစဉ်မှာခင်မီကိုပြောက်ဒရုန်းတွေထုတ်လုပ်ရေးလဲပါဝင်ပါတယ်။ဒသမ30ရက်ကလည်းတောင်ကိုရီးယားဟာလောင်စာတောင်းအသုံးပြုတဲ့အာကာသလွတ်တင်ရေးရှင်အစ်စ်ကိုအောင်မြင်စွာဆန်းသက်ခဲ့ပါတယ်။